အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်တပ်တွေအားလုံးမင်္ဂလာပါ Barcelona က Nico Williams ကိုမရဘူးဆိုတာတေချာသွားတဲ့နောက်ပိုင်းမှာသူတို့ရဲ့အပြောင်းအရွှေ့တွေအားလုံးကို Dani Olmo ကိုပုံဩလိုက်ပြီ Nico Williams ဟာ FC Barcelona ရဲ့လို့မဟုတ်ဘူးဘယ်အသင်းကိုမှမပြောင်းဘဲ Athletic Club Bilbao မှာတရားသီးဆက်နေဖို့ဆုံးဖြတ်လိုက်တယ်အဲ့ဆုံးဖြတ်ချက်ကဘာဖြစ်သွားလဲဆိုတော့ပြိုင်ဘက်အသင်းတွေအားလုံးတွက်ရော Barcelona တွက်ရောတော်တော်လေးသတင်းဆိုးပေါ့လေတကယ်တော့ Nico Williams ဟာ talented လူငယ်ကစားသမားလေးဖြစ်ပေမဲ့ဒီကစားသမားလေးကို Athletic Club ကရအောင်စီးအောင်နိုင်တယ်ပြီးတော့နောက်တစ်ခုကသူတို့ကသူ့ကို Inaki Williams ရဲ့ contract situation လည်းရှိတယ်ဆိုတော့ဒါပါတော့သူထွက်သွားရင်သူ့ကို Inaki Williams အတွက်လည်းဒါဒီသင်းမှာဆက်ရှိပါမလားရောင်းထုတ်ခံမလားအဲလိုမျိုးတွေဆက်ဆက်မှုတွေရှိမှာပေါ့လေသူတယောက်တည်းဆိုရင်သူကလက်ထွက်သွားလို့ရတဲ့အချိန်မှာကစားမညီကိုနှစ်ယောက်ကစားနေတဲ့အတွက်ကြောင့်လေပါဥမာ Ethan Mbappe ကိုပဲကြည့်ပါ Kylian Mbappe က Paris Saint-Germain ကထွက်သွားတော့ဒါ Ethan Mbappe အတွက်ဒီလက်ရှိမှာ PSG မှာသူအနာဂတ်မရှိတော့ဘူးဆိုတော့နောက်ဆုံးမှာသူအတင်းကထွက်သွားတယ်အဲအဲ့လိုပုံစံမျိုးပေါ့လေဒါ Mbappe ကသူပြောင်းချင်တဲ့အတင်းကိုပြောင်းသွားပေမဲ့သူညီကတိုင်ပတ်သွားတယ်အဲ့လိုပုံစံမျိုးကို Inaki Williams ဖြစ်သွားမှာကိုလေ Nico Williams စိုးရိမ်တယ်စိုးရိမ်တော့သူက Barcelona ကိုငင်းလိုက်တယ်ဆိုတော့ Barcelona ကအားလုံးသူတို့ကိုပုံဩထားတဲ့သူကDani Olmo ပဲ Dani Olmo ကိုတရားဝင်သွားကမ်းလှမ်းပြီးအလုံးသိထားပြီးသားကစားမနဲ့ Barcelona ကမှပုံကိုယ်ဆိုင်ရာ agreement နဲ့ရထားပြီး Dani Olmo ရဲ့အပြောင်းရွှေ့ရောအခုက Barcelona က draw cancel လို့ရော Dani Olmo ရဲ့အပြောင်းရွှေ့နှစ်ခုတလုံးကိုတခါတည်းတပြိုင်တည်းလောက်တာအစပိုင်းတော့ဒီ Dani Olmo ရဲ့ဒါ Nico Williams အပြောင်းရွှေ့နှစ်ခုဆိုရင် Barcelona ငွေတော်တော်ကျက်သွားနိုင်မယ့်အခြေအနေမှာ Barcelona အခုဘာလို့လဲဆိုတော့ Dani Olmo ကိုပုံကိုယ်ဆိုင်ရာ agreement ရအောင်ရင်ယူလိုက်ပြီးဆိုတော့သူ့ရဲ့ contract က2030ခုနှစ်ထိ6နှစ်စာချုပ်ဖြစ်မယ် Barcelona ဘက်ကအခု proposal တစ်ခုတင်လိုက်တယ်ဒါအဲ့ကစားသမားကိုပြောင်းရွှေ့ခြေကို guarantee euro 55သန်းအလုံးသိထားပြီးသားဒန်နီအော်မိုရဲ့ယိုကြီးစာချုပ်ကယူရိုတန်း60အဲ့ဒါကိုသူကတန်း55သန်းပေးလိုက်ပြီအပြီးတော့မှသူတို့ဘက်ကအပိုအနေနဲ့လွယ်လွယ်ကူကူရနိုင်မယ်ဒါအက်ဒွန်ကို၄သန်းထည့်ပေးပြီးတော့အပိုအနေနဲ့နောက်ထပ်ခက်ခက်ခဲခဲရနိုင်မယ်ဆူပလာတွေရမှပါညာဆိုတဲ့အက်ဒွန်ကိုနောက်ထပ်3သန်းဆိုတော့ total အားဖြင့်ဒါသူတို့ဘက်ကယူရို62သန်း package ဒန်နီအော်မိုရဲ့အဓိက62သန်းဘာကြောင့်ပေးရလဲကျွန်တော်ပြောပြမယ်60ပေးလိုက်လို့ရှင်တခါတည်းဒန်နီအော်မိုကိုပေးရမှာသူတို့တခါတည်းမပေးကြဘူးဗျာဥပမာမန်ချက်စတာယူနိုက်တက်ဆိုရင်ချီဂျိုရှွာဇက်ဆီကိုသူတို့ခေါ်တဲ့အခါမှာတခါတည်းအပိသက်မပေးဘူးချက်စီလဲအန်ဆိုဖနန်ဒက်စ်ကိုခေါ်တဲ့အခါမှာဂျော်ဂျီကိုစာချုပ်ကိုတခါတည်းအပိသက်အပေးလိုက်ရင်သူတို့တချောင်းနဲ့ပေးရမှာဆိုတော့သူတို့နည်းနည်းလေးပို့ပေးလိုက်တယ်ပို့ပေးလိုက်လို့ရှင်အဲ့ပြောင်းရွှေ့ချေကိုသူတို့ကနှစ်နဲ့အညီလိုက်အခြေချပုံစံပေးလို့ရတယ်ဆိုတော့ဘာဆိုနာကယူရိုတန်း60ဆိုရင်တခါတည်းပေးရမှာဖြစ်တဲ့အတွက်ကြောင့်သူတို့က63တန်းဒါ62တန်း proposal plan နဲ့သူတို့ချပြတယ်55တန်းကို guarantee ပေးလိုက်ပြီးကျန်တဲ့4တန်းကလွယ်လွယ်ကူကူပွဲအရေးအတွက်နဲ့ဒါကစားကွင်းအခြေအနေပေါ်မူတည်ပြီးတော့ season light ပေးဖို့ဥမာထားပါတော့ Champions League ဝင်ခွင့်ရမယ်ပွဲရေးတစ်ပလောက်ကစားရင်ဘယ်လောက်ပေးမယ်ဆိုတဲ့ပုံစံနဲ့နောက်ဆုံးတစ်ခုကတော့ supply trap ဆိုတဲ့ပုံစံနဲ့62တန်းသဘောတူလိုက်တဲ့အခုကစားမကအားလုံး agreement ရပြီးlive set ပေါ်မှာဘူးဒီ live set yes or no စာနဲ့ဒီပြောင်းရွှေ့ဖြစ်မယ်အဲ့နောက်ဆက်တွဲအနေနဲ့တကယ်လို့များ Dani Olmo ရဲ့အပြောင်းရွှေ့ပေါ့လေ Dani Olmo အပြောင်းရွှေ့ဖြစ်ခဲ့ရင်ဒါ live set ကလည်းသူ့ရဲ့အသင်းဟောင်းကိုပတ်စံပြန်ပေးရမယ်ဒါဘယ်လိုလဲဆိုတော့ Dani Olmo အပြောင်းရွှေ့ဖြစ်ခဲ့ရင် live set ကလည်းသူ့ရဲ့အသင်းဟောင်းကိုဒါပတ်စံအတိုင်းတူပြန်ပေးရမယ်အဲ့ဒါကလည်းသူတို့ဘယ်လိုဖြစ်လဲဆိုတော့သူတို့ကလေဒါသူ့ရဲ့အသင်းဟောင်းနဲ့ပတ်သက်လို့ agreement ရထားတာပေါ့လေဆိုတော့ live set ကသူ့ရဲ့အသင်းဟောင်းကိုဒါပတ်စံတင်းနေထပ်ပြီးတော့ခွဲပေးရမယ်။ဘာလို့ဆိုတော့သူတို့ပြောင်းရွှေ့ခြင်းနဲ့ပတ်သက်လို့သူတို့ရောင်းရငွေတွေကိုထည့်ထည့်ထားတဲ့အတွက်ကြောင့်ဒီနေရာမှာ Barcelona က Dani Olmo အပြောင်းရွှေ့ကိုလုံးဝယုံကြည်လိုက်မယ်လို့သူတို့ဘက်ကရားလိုက်မယ်လို့ယုံကြည်ထားတယ်။အဓိကတော့ live set လိုချင်တဲ့ live set ကတော့အပန်းတိုင်းပြောရင်တော့ RB live set က60လိုချင်တာ။ဒါ60ကတော့အပြည့်အဝပေါ့လေ။တပြားတစ်ချက်မှမလျှော့ဘဲနဲ့တခါတည်းရမှဖြစ်ပေမဲ့ Barcelona ကအရေးကြပုံစံမျိုးနဲ့62တန်းတိုးပေးထားတယ်။နှစ်တန်းပို့ပေးထားတယ်။ဒီနေရာမှာဒီပြောင်းရွှေ့ဖြစ်ဖို့လုပ်တဲ့အချိန်မှာတစ်ဖက်က draw cancel လို့ရဲ့အပြောင်းရွှေ့ Euro တန်း30ပေါင်25တန်းကိုဒါအခုလက်ရှိမှာ Barcelona ကအပြည့်ဖြတ်ဖို့လုပ်နေတယ်။ဖြတ်ဖို့လုပ်တဲ့အချက်ကတော့ Manchester City လိုချင်တဲ့ပြောင်းရွှေ့ခြေကိုအငါး9တန်းပေးမယ်ပေါင်အငါး9တန်းပေးမယ်ပြီးတော့မှအပိသက်ဝယ်ယူခွင့်ကို18တန်း draw cancel လုပ်ကိုလည်းသူတို့အပိသက်လုပ်တယ်ဆိုတော့အခုလောလောဆယ်မှာ Barcelona ပေးသက်အများစုကဒါ Deco နဲ့ပတ်သက်လို့တော်တော်လေးပေါက်ကွဲနေတယ် Deco နဲ့ Laporta ဟာဒီကစားမတယောက်ကိုခေါ်ယူတာမှာအမတန်ညံဖြစ်နေဆိုတဲ့အချက်တွေပြောပြီးတော့သူတို့ဝေဖန်နေတယ်ပိုဆိုတာဗျာသူတို့စပီဂယ်နဲ့က62တန်းပက်ကေ့ချ်နဲ့ဝယ်ထားတဲ့ Victor Roque ကိုလွယ်လွယ်ကူကူထုတ်ဖို့သူတို့ပြင်နေတဲ့အချက်တွေကိုလည်းပြည့်တတ်မကြိုက်ဘူး။သူတို့မှာ proper plan မရှိဘူး။အစဉ်ပြေပြင်းပြည့်သူတို့ဖြစ်နိုင်တဲ့ plan တွေကိုသူတို့သွားနေတဲ့အချက်ပဲ။ဒါပေမဲ့အခုလောလောဆယ်မှာ Dani Olmo နဲ့ Joao Cancelo ရဲ့အပြောင်းရွှေ့ကို Barcelona ကအများဆုံးအဆုံးသတ်ပြီးတော့ Joao Felix ကိုတော့သူတို့စဉ်းစားနေတယ်။ Joao Felix ကလည်းနည်းနည်းဈေးကြီးနေတဲ့အတွက်ကြောင့်မို့လို့ဒါကတော့လက်ရှိ latest ဖြစ်ပါတယ်။
အားလုံးကိုကျေးဇူးတင်ပါတယ်။